Sora Bobby Sasani, a Sora Lam, I know Nau. The Abnetia, Nau the Bodu, Lanquapia, sell like the Kesama. The Yosa, no for 8 hours, so be raw, so sweep Yoso Nijare, break the Gi Alongo, Bianle, Patient Pilare, a Sora Lam by a Italian, they said Pito Mava. A Sora Lamaya, Rabbitinico, Tiso Biro. Yakuna by Ma, Sakaji Rene, Salantre, Rimiazama, Bawin the Yosa Biro. เตียวซองตะอู้เพียยัดตีนี่နိုင်เนี่ยตุตะอู้เลยဖြစ်ပါတယ်จุยกูซองเนี่ยมะกุนันเนี่ยมุนไดกินเอาเองยัดจอยอจอชินเน่งะตะหายีอสัชชิเนี่ยยกชินสกาฤเนี่ยสะแลนฤมาเตียวซองแค่เลยหล่ไปฮะเลชิมาแลเตลีแท็กซี่ซอเรยกชินสกาจีเนี่ยปริตัตฤชิแกเนี่ยยกชินตุยเหลุมุกุนเยสาเมนามาอสรบอบีซะซาเนจิตุตัตตันสะต้องนี่อาจามาลั้นคว่เป็ดเซจังกูยีตาทาเรอะด้วย ပရိသတ်ကြီးအားလုံးကဒါဟာတယောက်ဆောင်နော်ဖောအေထားကြောင့်ဖြစ်တယ်ဆိုပြီးတော့ဆွဆွဲပြောဆိုလာမှုအပေါ်မှာအခုလိုပဲဖြေရှင်းလာခဲ့ပါတယ်။အများထင်သလိုထင်ရဆွဆွဲပြောဆိုနေတာတွေကိုရက်တန့်ဖို့ပြောချင်ပါတယ်ခင်ဗျာ။ဒါဟာကျွန်တော်တို့နေ့အတွက်လည်းမကောင်းသလိုတစ်ဖက်သူအတွက်လည်းတော်တော်ကိုထိခိုက်ရတဲ့ကိစ္စမျိုးပါ။သူနဲ့ကျွန်တော်နဲ့ပတ်သက်မှုဟာရိုက်ကူးရေးလှုပ်ဖို့ဂိုင်
ကျွန်တော်တို့အလုပ်လုပ်တာအချိန်တိကြတယ်။ အလုပ်ပေါ်လေးစားမှုရှိတယ်ဆိုတာသူနဲ့အလုပ်လုပ်ဖို့သူတိုင်းသိကြပါရယ်။အဲ့ဒါကြောင့်လဲသူနဲ့အတူတူအလုပ်တွေဆက်လုပ်ဖြစ်နေတာလဲပါပါရယ်။တခြားဘာရွေးချက်မှမရှိပါဘူးဆိုတာသိကြပါရယ်ဗျာ။ဒါကိုတချို့သူတွေကမဟုတ်တာအပေါ်တွေပြောပြီးတော့တပတ်သားအပေါ်ဆိုရှယ်မီဒီယာပေါင်းစုံကနေဆွဆွဲတိုက်ခတ်နေတာတွေမြင်ရတော့တော်တော်စိတ်မကောင်းဖြစ်ရပါရယ်။ အားလုံးစိတ်နှောက်ယှက်ဖြစ်ရသွားတာတွေအတွက်တောင်းပန်ပါတယ်အချိန်ကစကားပြောပါလိမ့်မယ်ခင်ဗျာအမှန်တမ်းပြောရရင်မပြောချင်ပါဘူးပြောချင်ရလဲမလို့ပါဘူးကျွန်တော်နဲ့ထပ်တူပတ်စနယ်ကိစ္စပါလူတွေကဒါကိုပို့ပေါ်လေးတွေးပြီးကျွန်တော်တို့ကိုချစ်လို့ဝိုင်းပြီးအမျိုးမျိုးတွေထင်ရတွေနဲ့ရှောက်ပြောတိုက်ခိုက်နေကြတာအယမ်းမနေလို့ရှင်းပြရတာပါဒါပထမဆုံးနဲ့နောက်ဆုံးပါပဲခင်ဗျာဆိုပြီးတော့လမ်းမ
ပရိသတ်ကြီးရေယခင်ကလွှမ်းမိုင်တဲ့ပေါ်ပြီးဆဆာရိုးနှစ်ဦးရဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးကြည့်စေဖို့အတွက်ကိုပြန်လည်မျှဝေပေးထားပါရရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးအထူးတင်ရှိပါရစေ
Thank you.